မမင်္ဂလာပါရှင် you beauty ပေးမှပြန်လဲကြိုဆိုလိုက်ပါတယ် Yumie ရဲ့ beauty blog က Yumie ဖြစ်ပြီးတော့ Yumie ရဲ့ page က original beauty and lifestyle ကို page ဖြစ်ပါတယ်ကဲဒီနေ့မှာတော့ Yumie က tour ဆန်းလေးတစ်ခုကို gain တစ်ခုဆောက်ပြရမှာပေါ့နော်အဓိကဘယ်လို gain လဲဆိုရင်အခု Yumie မဲလေးလေးတွေလုပ်ထားပါတယ်ဒီမဲလေးလေးတွေကို Yumie ကနိုင်တယ်ပြီးရင်ဒီထဲမှာတော့ make up tutorial တွေပေါ့မှာဒီအစင်မိုင်းမဟုတ်ပဲねဒီမဲလေးမှာပါတဲ့ကြာရအစီအစဉ်အတိုင်းပဲ Yumie က make up တင်သွားမှာဖြစ်ပါတယ်အဲ့ဒါကြောင့်မလို့မမီးရဲ့ make up ကဘလို့အလွဲတွေကျုံမလဲဘလို့မျိုးအဆင်မပြေမှုတွေရှိမလဲပေါ့နော်ဒါမှမဟုတ်အဆင်ပြေသွားမလားအဲ့ဒါလေးကိုစောက်ပြီးတော့ကြည့်လိုက်ရအောင်နော်အခုမဲစားလိုက်တော့အပြော်ဆော့ပြီးတော့ဒီလိုမျိုးမိတ်ကပ်ပြင်လို့ဒီလေးလေးဆော့ကြည့်ပေါ်အတွက်လည်းကြည့်ပါမယ်